Mandalay KI ma yinmaung license shi tu ma yin si yi shu ye 60 ya kai nong da shi ni de twae yin si yi ne yinmaung license shi tu a shu kwa ha she chao cha nai bo twae yong phwin ye de ma ma a la de a so ya win nan ne pokkali ga win nan ni twae la da la ye tat ya ba tanin ngun ni ma yinmaung license pyu lou pwe ni de lo ti ya ba de a de lo pyu lou da ha Mandalay tai ma yin si yi ne yinmaung license shi tu a ye twae kwa ha she chao cha nai bo ne yin an ni ye kin swa maung ne nai yan yue bi pyu lou pwe ni da phit de lo Mandalay tai de ta ji kong lan pu saung yi ညွှန်ကြားမှုဦးစီးဌာနမှညွှန်ကြားမှုဒေါခင်စပယ်ကပြောပါတယ်။အဲ့တော့စနစ်တကျသူတို့ကိုရစီကလန်စီကံပညာပေးဟောပြောမယ်။ဟောပြောပြီးရင်သူတို့ကို license လက်တွေ့မှာလည်းဖြည့်ခိုင်းပြီးဖြည့်ခိုင်းပြီးတော့အောင်မြင်တဲ့လူတွေကမလူအားချက်ချင်း license ထုတ်ပေးမှာဖြစ်ပါတယ်။အဲ့ဒီလိုပြုလုပ်ပေးခြင်းကိုပြီးခဲ့တဲ့ဒီဇင်ဘာ23ရက်နေ့ကပထမအကြိမ်ဖြစ်ပြုလုပ်ပေးခဲ့ပြီးရင်မောင်းလိုင်စင်ပြုလုပ်ခြင်းကိုကာညာရုံးမှလှူဆောင်ပေးခြင်းပြင်ရက်ွက်များတက္ကသိုလ်များသို့ကွင်းစင်းကလှူဆောင်ပေးနေတယ်လို့လည်းသိရပါတယ်။